မြန်မာနိုင်ငံထဲမှာစစ်အာဏာသိမ်းမှုဆန့်ကျင်ဆန္ဒပြပွဲတွေကိုစစ်တပ်ကအကြမ်းဖက်ဖြိုခွင်းပြီးတော့ဆန္ဒပြပွဲတွေမှာပါဝင်သူတွေကိုစက်တိုက်ဖမ်းဆီးနေပေမဲ့လူထုလှုပ်ရှားမှုကတော့အရှိန်မြင့်နေဆဲဖြစ်ပါတယ်။ပြည်တွင်းမှာလိုပဲမြန်မာလူမျိုးအများအပြားရှိရာကမ္ဘာနိုင်ငံတွေမှာလည်းစစ်အာဏာရှင်ဖျောက်ချရေးနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေကိုစက်တိုက်လုပ်နေကြပါတယ်။မနေ့ကမတ်လ6ရက်နေ့မှာဆိုရင်အမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကတရုတ်တန်ယုံနဲ့စင်ကာပူတန်ယုံတွေရှိမှာမြန်မာနိုင်ငံသားတွေဆန္ဒပြခဲ့ကြပါတယ်။မိုင်းမိုင်းဒီတစ်ခါတရားအနာသိမ်းထားတဲ့စစ်တပ်ကိုထောက်ခံနေတဲ့အတွက်သူတို့နိုင်ငံကပြားကြားတယ်ရဲ့ကြားတယ်လို့ပြောတာကျွန်တော်တို့လာရောက်ပြီးတော့ဆန္ဒထုတ်ပေါ်ခြင်းဖြစ်ပါတယ်ဒီစစ်အာဏာရှင်နဲ့မဆက်ဆံဖို့ထောက်ခံဖို့တော့လာရောက်ပြေရှားပေးခြင်းဖြစ်ပါတယ်တော့ပြီးရင်တော့ဒီအမေရိကန်ပြည်တော်စုရဲ့အောင်မြင်ဖြစ်တဲ့အမေရိကန်ပြည်တော်စုလူ့လက်ရေးကြောင်ထဲမှာသွားပြီးကျွန်တော်တို့ပြည်တွင်းမှာဖြစ်ပေါ်နေတဲ့မလ6ရက်နေ့မှာပဲဩစတြေးလျနိုင်ငံရောက်မြန်မာတွေတရက်ထဲမှာတတန်နဲ့ထွက်မဲ့1-5-1-day လှုပ်ရှားမှုကိုပြုလုပ်ကြပါတယ်တောင်ကိုရီးယားနိုင်ငံရောက်မြန်မာအရေးတက်ကြွလှုပ်ရှားသူတွေကလည်းမြန်မာစစ်ကောင်စီကိုကုလသမဂ္ဂမှာအမြဲတမ်းကာကွယ်ပေးနေတဲ့တရုတ်စိုးရွားကိုကန့်ကွက်တဲ့အနေနဲ့တရုတ်တန်ယုံရှိကိုတောက်ကြနေကသွားရောက်ဆန္ဒပြခဲ့ကြပါတယ်ဗုဒ္ဓဟူးနေ့ကလည်းကိုရီးယားမြန်မာလွှတ်တော်အမတ်များချစ်ကြည်ရေးအသင်းဒုတိယဥက္ကဋ္ဌဖက်ယောင်စွန်းနဲ့အတူမြန်မာပြည်သူတွေကရွေးချယ်တင်မြှောက်ထားတဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကိုမြန်မာနိုင်ငံရဲ့အစိုးရအဖြစ်ကိုရီးယားအစိုးရနဲ့ကိုရီးယားလွှတ်တော်ကအတိအမှတ်ပြုပေးဖို့တောင်းဆိုခဲ့ကြပါတယ်။ဒါအပြင်အာဏာသိမ်းစစ်ကောင်စီရဲ့အုပ်ချုပ်မှုကိုဆန့်ကျင်ရေး CDM လှုပ်ရှားမှုမှာပါဝင်သူတွေကိုကူညီထောက်ပံ့တာတွေကိုလည်းဆက်တိုက်လုပ်နေတယ်လို့ဆိုးမြုံမှာနေထိုင်တဲ့တက်ကြွလှုပ်ရှားသူကိုရန်နိုင်ထွန်းကပြောပါတယ်ကျွန်တော်တို့ကိုရန်နိုင်ငံကျွန်မရှိရဒီမာနိုင်ငံသားတွေရောကိုရီးယားပြည်သူပြည်သားတွေရောလူပညာရှင်တွေရောနိုင်ငံရေးတိုင်ဝန်ရပုဂ္ဂိုလ်တွေရောအားလုံးကနေပြီးတော့စူပေါင်းဖြုံမှုတွေဂုဏ်ပြုမှုစုစုပေါင်းအောင်အမေရိကန်ဒေါ်လာ2,000,000,000ကျော်သွားပါပြီခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်တို့ဒီမာနိုင်ငံကျွန်မဆိုလို့ရှိရင်ကျွန်တော်တို့ဒီဝန်ထမ်းပေါင်း1,043ခုအတွက်ကိုကျွန်တော်တို့ဒီသိန်းပေါင်းနောက်ထောင်ကျော်ကိုကျွန်တော်တို့ပြဖို့လုပ်တမ်းပြီးဖြစ်ပါတယ်ကျွန်တော်ပြဖို့တဲ့နေရာကြီးကတော့ဝေးရခေါင်ကြားတဲ့ပြည်သားတွေဖြစ်ပါတယ်အလွန်တကယ်အပြင်ခက်ခဲဖြစ်နေတဲ့ဝန်ထမ်းတွေကိုကျွန်တော်ထိထိရောက်နေကျွန်တော်ကူညီမှုတွေကိုကျွန်တော်ပေးနေပါတယ်ကနေဒါနိုင်ငံမှာလည်းစစ်အာဏာသိမ်းမှုဆန့်ကျင်ရေးလှုပ်ရှားမှုတွေကိုဆက်တိုက်လုပ်နေတဲ့အပြင်ကနေဒါအစိုးရနဲ့ပါချိတ်ဆက်ဆောင်ရွက်နေတယ်လို့ကနေဒါနိုင်ငံအွန်တာရီယိုမြို့မှာနေထိုင်တဲ့တက်ကြွလှုပ်ရှားသူကိုတမောင်ထူးကပြောပါတယ်ကျွန်တော်တို့ကနေဒါမှာရောက်နေကြတဲ့မြန်မာဒီမိုကရေစီရေးအားပေးထောက်ခံသူများအနေနဲ့ဒီကနေဒါသလွားလုံးမှာရှိတဲ့မြို့တွေမှာမြို့ကြီးတွေမှာကျွန်တော်တို့ဆန္ဒပြပွဲတွေလုပ်ကြတာရှိပါတယ်။စုဝေးမှုတွေလုပ်ပြီးတော့မြန်မာပြည်ဒီမိုကရေစီရှိရေးကိုထောက်ခံအားပေးတယ်ဆိုတဲ့အချက်တွေဒီမှာကျွန်တော်တို့ကြိုးစားလှုပ်ဆောင်နေကြပါတယ်။တချိန်တည်းမှာပဲကနေဒီယန်အစိုးရကိုကျွန်တော်တို့အနေနဲ့ပေါ့နော်ဒီဟိုလက်တွေ့ကြတဲ့အကူအညီတွေဆောင်ရွက်ပေးနိုင်ဖို့အတွက်ကျွန်တော်တို့တိုက်တွန်းထားတာတွေရှိပါတယ်။ပြီးခဲ့တဲ့ပိုင်းတွင်ပါပဲဒီကျွန်တော်တို့ဝင်ကြီးချုပ်နဲ့နိုင်ငံရေးဝင်ကြီးစုကျွန်တော်တို့စာပို့ထားတာရှိပါတယ်။အဲ့ဒီစာထဲမှာအထူးသဖြင့်အချက်နှစ်ချက်ကျွန်တော်တို့တောင်းဆိုထားပါတယ်။ပထမချက်ကတော့ဒီကျွန်တော်လွှတ်တော်ကစားပြီးကော်မတီကိုထောက်ခံဖို့နဲ့နောက်ဒုတိယချက်ကတော့ဒီမြန်မာပြည်ရဲ့လိုအပ်ချက်လက်တွေ့ကြတဲ့ဒီအခြေခံလိုအပ်ချက်တချို့တွေကိုလက်တွေ့ကြကြကူညီဆောင်ရွက်ပေးနိုင်ဖို့ဆိုတဲ့အချက်တွေဖြစ်ပါတယ်။နော်ဝေးနိုင်ငံမှာတော့နော်ဝေးရောက်မြန်မာနိုင်ငံသားတွေစုယုံပြီးတော့အော့စလိုမြို့ကတရုတ်တန်ယုံရှိမှာတောက်ကြနေကဆန္ဒပြခဲ့ကြပါတယ်။ကျတဘရီနေ့ကတော့ပြည်သူ့လွှတ်တော်ကိုစားပြုကော်မတီ CRPH ကိုနော်ဝေးပါလီမန်အနေနဲ့အတိအမှတ်ပြုထောက်ခံပေးဖို့တောင်းဆိုဆန္ဒပြခဲ့ပါတယ်။အဲ့ဒီပွဲမှာနော်ဝေးလွှတ်တော်အမတ်တူတက်ရောက်ထောက်ခံစကားပြောပြီးတော့တောင်းဆိုချက်ကိုလွှတ်တော်မှဆက်လက်တင်ပြဖို့လက်ခံယူသွားပါတယ်။ဆန္ဒပြပွဲအပြီးမှာတော့နော်ဝေးနိုင်ငံဆိုင်ရာမြန်မာတန်ယုံကိုတွားရောက်ကြပြီးတန်ယုံဝန်ထမ်းတွေ CRPH ကိုထောက်ခံမှုနဲ့ CDM လှုပ်ရှားမှုမှာပူးပေါင်းပါဝင်ဖို့တောင်းဆိုခဲ့ကြပါတယ်ရှင်။